မြန်မာမျိုးတွေကစနစ်တွေကိုကျွန်တော်တို့ရွေးချယ်လိုက်တဲ့အခါကျတော့တူရကိတာကင်ဖို့လို့စိတ်ကူးတာပါပဲတော်တော်တော်လက်ရှင်များကမြန်မာစီရင်ထုံးဖွဲ့ဝင်စနစ်ကိုနှုတ်ဆော်ထားတဲ့အတွက်အဲ့ဒီစီရင်ထုံးဖွဲ့ဝင်စနစ်ကလေးကိုခဏကျွန်တော်တို့တင်ပြရအောင်ဆွေးနွေးရအောင်ပါစီရင်ထုံးဖွဲ့လေဆိုတဲ့ဥစ္စာကျွန်တော်တို့မှာစနစ်ရှိတယ်လို့ဆိုတော့အမျိုးသား ဝတ်ပုံစားပုံအမျိုးသမီးဝတ်ပုံစားပုံနှစ်မျိုးပေါ့အဲ့ဒီမှာလည်းပဲခွဲကြည့်လိုက်တော့ကလေးပိုင်းလောက်ခွဲရပါပထမခေါင်းပိုင်နောက်ကိုနောက်ခါပိုင်နောက်အောက်ခြေထောက်ပိုင်ဆိုပါလားဟိုလေးမျိုးဟိုသူကျွန်တော်တို့မှာစနစ်ရှိတယ်ဆိုတာလေးတွေပြောနေတာပေါ့လေစနစ်ကိုဘယ်လောက်လေးစားတယ်လိုက်စားတယ်ထိတ်သိမ့်တယ်ဆိုတာကတော့တခြားပေါ့လေစနစ်ရှိမရှိကိုကျွန်တော်တို့တင်ပြတာဟုတ်အဲ့တော့ အမျိုးသမီးနဲ့အမျိုးသားကအမျိုးသားကျွန်တော်အရင်ပြောရအောင်ခေါင်းမှာအရှင်တစားဆိုတာကတော့မကိုက်တို့တလဖူတို့နောက်ပြီးတော့ဘောင်းတော်လို့ပါလို့ထားပါတော့စီရင်ထုံးပွက်တဲ့အခါမှာပဝါပေါင်းပုံလေးကျွန်တော်ပြောခြင်းတယ်ပဝါပေါင်းတော့ပဝါမပေါင်းလို့ရှိရင်ရောင်ရောင်ထုံးကြီးနဲ့ရှေးလုံးကကတုံးနဲ့နှစ်မျိုးပေါ့လေဒီတန်းနေလို့မကောင်းဘူးပဝါလေးပေါင်းလိုက်မှတက်တက်ရရှိလာလိမ့်မယ်ဆိုလို့ ဒီရောင်နဲ့မျက်နှာကိုနှစ်ခုကိုပေါင်းပြီးတော့ပေးလိုက်တယ်ပေါ်ပါကကတုံးနဲ့မျက်နှာကိုပေါင်းပြီးတော့ပေးလိုက်တယ်ပေါ်ပါနဲ့ပေါင်းပြီးတော့ပေးလိုက်တယ်အဲ့ပေါ်ပါနဲ့ပေါင်းတဲ့အခါကျတော့ပတ်ပေါင်းတယ်အုပ်ပေါင်းတယ်နှစ်မျိုးရှိတယ်ပတ်ပေါင်းကလည်းကျွန်တော်တို့တွေ့ဦးပါလေရှေးတုန်းကအယုတ်တီထဲမြားမှာလည်းရေးထားတာပကြီးဆရာတွေရေးထားရှိတယ်ဓာတ်ပုံတွေလည်းရှိတယ်ပေါ်ပါစား
နဲ့ကိုကိုသဘောနဲ့ကိုပေါ့လေတော်တော်လည်းပဲအမျိုးသမီးများကတော့ခနဲ့ကြတယ်ပဝါစရှည်ရှည်ချလို့မိမလလိုက်ကိုရှာဆိုတာအပြောမျိုးကောင်းကောင်းစားရှည်ဟန်နေကကြော့လူပြိုပုံလာမလို့နဲ့ရွာရှုပ်တယ်တော့ဆိုတော့ကစားကြလာတယ်ရှိတယ်ပထမကဘာစစ်မဖြစ်ခင်ကကျွန်တော်ကျောင်းများမှာကျောင်းသားကြီးတွေပေါ့လေ prefect အခန်းဆောင်လူကြီးတွေကျောင်းစုပေးတဲ့ပွဲများမှာဖြစ်ဖြစ်ဆရာကြီးကတနေ့တရင်လုပ်တဲ့ထမင်းစားပွဲများမှာဖြစ်ဖြစ်အဲ့ဒီခါကျတော့เจ้าหน้าที่ดิปวาป้องปวาเล่ดิป้องจ๋าเลยตรุอปอไอ้ญีมาเจ้าตะไส้บ่เลยเบสตัดพี่รอโกเล่เจ้าจ๋าบันเนาะละโกเล่เจ้ามาเสียยี้ก็มิ้นโนบีอ้องไปได้คาจ้ะรอใต้บีมาลูกจี้อึลุลุบพี่รอวินษาชาไม่ได้มาไอ้รอปวาเล่ก็เลยป้องไหนจ๋าเลยตรุสรไอ้อ้องไปเลยสรบีเยี่ยวละปวาเล่ดิบ่เลยป้องจ๋าอุบป้องแล้วป้องเนี่ยปัดป้องแล้วป้องเนี่ยไอ้คามัดจี้อ๋องนูก็เลยตะคาโชจ๋าบันเนี่ยကောင်းပေါင်းစားရှည်လွန်းရှည်လွန်းတယ်ဟိုက်စကူးကျောင်းကျောင်းသားရယ်ကောလိပ်ကျောင်းကျောင်းသားရယ်စသဖြင့်ဒီလိုပဝါစာအကြောင်းပြောလာတာဒီတော့ပြဿနာကပဝါပေါင်းတယ်ဆိုတော့ပတ်ပေါင်းသို့မဟုတ်အုပ်ပေါင်းပေါင်းတဲ့အခါမှာပဝါစာဟာအလှချတော့လေဝဲကချသလားလက်ရာကချသလားဆိုတဲ့အချက်ပေါ်လာအဲ့ဒီကိစ္စနဲ့စတဲ့ကျွန်တော်တို့တင်ပြချင်တာကတောတရှင်များသိကြတဲ့အတိုင်းပဲကုန်းပေါင်းခဲ့နန်းသက်133နှစ်ကြာပဲရှိတယ်အထက်က82နှစ်မြောက်တဲ့အခါကျတော့မြန်မာတကယ်အပြင်1186ခုနှစ်မှာသခိုင်းမင်းလက်ထက်မှာအင်္ဂလိပ်နဲ့မြန်မာနဲ့ပထမစစ်ဖြစ်ကြတယ်အဲ့ဒီစစ်ဖြစ်တဲ့အခါကျတော့ရခိုင်တောင်ယူရန်တို့တနင်္သာရီနယ်တို့ပါသွားတာပေါ့လေနှစ်ပေါင်း28နှစ်ရှိပြန်တဲ့အခါကျတော့နဝမမြောက်မင်းလက်ထက်ကုန်းပေါင်းနန်းသက်နှစ်ပေါင်း100တိတိစီးတဲ့အခါမှာအင်္ဂလိပ်များနဲ့တခါဒုတိယအကြိမ်ဆစ်ဖြစ်ပြန်တယ်။အဲ့ဒါမှာတိုင်းပြည်တဝက်ပေးလိုက်ရတော့မြေလပိုင်းပါသွားတယ်။နောက်တခါနှစ်ပေါင်း33နှစ်ရှိပြန်တဲ့အခါကျတော့တတိယအကြိမ်အင်္ဂလိပ်နဲ့ဆစ်ဖြစ်ပြန်တယ်။ဆစ်ဖြစ်တဲ့အခါကျတော့မြန်မာတပည်လုံးကုန်ဟောချော်တော့အင်္ဂလိပ်ကမမ်းမြို့ပြည်ရန်စက်တတိယဆိုတဲ့အတိုင်းပေါ့လေ။အဲ့ဒီလိုအခါကျတော့ခရစ်သက်ရဲ့1885ခုမြန်မာသက်ရဲ့1249ခုနှစ်မြန်မာတပီလုံးကိုအင်္ဂလိပ်များအုပ်စိုးတယ်လို့ဆိုလိုက်တော့ဟိုးကျွန်တော်တို့အင်္ဂလိပ်များမအုပ်စိုးခင်တော့မြန်မာပြည်သူပြည်သားများဥလိုဟိုကိုထင်လို့တွားလာနေနိုင်တယ်လို့ပဲအင်္ဂလိပ်လက်ထက်ရှိတဲ့အခါလုံးကတော့အင်္ဂလိပ်ကတဝက်တပြည့်ပိုင်းထားတော့မြန်မာတွေက
Nego Pappy Dwadin Yam, a keg, Sido Leve, English Dabilo, Ozura Cajero, Dwadin Ladin Yama, take with a keg, Machido, Edema, Alima Pida, Milada, Anyala, Dujaro, Dujara Cajero, mean thee, what they go, a muta libe, always out with a mean thee, a dodo of it, Maduro, Nene Liguera. ตรงเนี่ยสกาตรงเนี่ยโหหายะเลยอ่ะซะไปเนเนตะมิ้วจิคัดอุทุสังติဖြစ်လာတော့ဒီခါမှာအောက်သူအောက်သားများလည်းအညာသူအညာသားများဝတ်ပုံစားပုံရှေ့စနစ်ကြပုံကိုသူတို့ကြိုက်တယ်လို့နေอยู่တယ်အညာသူအညာသားများကလည်းအောက်သူအောက်သားများဒီကနေอยู่တယ်ဘာကြောင့်ဆိုတော့အောက်သူအောက်သားများကမြန်မာပြည်ဒီဗီလုံးအုပ်စုတယ်ဆိုတော့နှစ်ပေါင်း 60ကျော်အင်္ဂလိပ်လက်အောက်ရောက်နေတဲ့လူရှိတယ်နှစ်ပေါင်း 30ကျော်ရောက်နေတဲ့လူရှိတော့ကလာ တဲ့ရုံနဲ့တည်းအတူယူကြလာပေါ့လေအင်္ဂလိပ်လက်အောက်ရောက်နေလူတွေကတော့သူတို့ကလူလေတယ်သူတို့ကနားလေတယ်ဆိုပြီးတော့အညာသူအညာသားများလည်းအင်္ဂလိပ်များလက်အောက်ရောက်နေတဲ့လူများအတူယူကြတော့ပေါ်ဝါစပေါင်းပုံလေးတွေအမျိုးမျိုးဖြစ်လာကြတယ်ပြီးတော့လေဝက်လက်ရာတနစ်ကိုကြည့်တဲ့အခါကျတော့ကျွန်တော်တို့မှန့်ပြီတခါတမျိုးကြည့်ရတာကဇတ်တူဇတ်တာမင်းသမီးမင်းသားများဇတ်ခုံကိုကျွန်တော်လှန့်ကြည့်ရတယ်ကြည့်တဲ
新民大姐的阿公龙来我们家不怕再抢了。不怕再干了不怕再抢了说阿拉抢了我多少人看拖拖的面面的不怕再干的。对吧咱不要嘛就是民大姐来我们家抢了来我们家抢了民大姐心都喜欢了后干的话了来我们家面了。哎呀来我们家抢了了啊。咱不要嘛民大姐抢了咱口也来我们家抢了。不你别再来我们家了不是。对吧不怕再干来我们家抢了了啊。民大姐白露白白白白民大姐来的。不记得别这个都面上啊别别那样说面了。这个路来呀别个不怕啥恰来买出烟。明大个明日别个来修来卡家人。咱可不个将来今天的别呢咱不记得来我别个别这个明大面上够么面啊不怕啥个过那里。哎路西的。不怕啥来我别个恰恰来卡家人。南路人们西的明日明大面你要那个让他呢打他呢揍他呢这路弄哪有爱他来论的。那不知道就那路地方面的呀呢没必要的呢就是太你的不就那路对物管里面或者他们的跑路呢不就说这个路不怕抱你来抱嘛不。阿弥陀弥个阿弥陀也累也不要蛮累的。阿弥陀个阿弥陀弥也累也不要蛮累的。是吧爸爸包来的出来的吧别路真的是的来的了要家路满累呀夜了累呀夜夜累呀夜夜了累我们送了累我们来也不怕他恰了哎路恰他了啊没有这么一面啊个好了去了没有这么一面啊刚才嘛谁都看到没嘛路一碰石头出来带石头呢没有通下来呗那因为面带来的啊卡架了吧别看不了十分我把他了比十八比我十八年八的比十八刚我们亏他的而且亏的比十八给亏他的而且比十八给闹到你看你必须用机来了就什么一下来了我的心里就完了比十八八的比如八的时候来我也一的啊没有这么一面啊来我也一的啊没有这么拉面啊把我来也一的路途路啊来我也一的看见了你要不要来冲了而且嘛你要不要帮帮是那个你要不要帮帮人帮帮人没有什么一个你要不要帮帮人没有大个来我不要帮他家说话了毛男就先不要谈来的没跟他讲说话了谈来的所以没有大个来我不要你帮他家别给他家了没有什么一个你要不要你的帮我你要不要帮他的论的啊该于阿弥陀佛，把我家伢子给吃了。阿弥陀佛，白白给帮帮人，帮呢，把我家呢还要退断话呗。明明面嘛嘞，咱明明面嘛，帮帮呢有啥？伢子给帮来点绝交，别人家自己对面那个帮过也没有。真的，阿弟真的给的哈，都你呢都死他了有啥？落到了呗，阿弥陀佛，怎么样？把我家伢子捡到路。
Nyaraka chara bapye le. Bo, minumi, minma glimya pampan nao, lewe baka pampan nao bapye le. Alo. Tilo piolo lo miya, bebe ka pampan, bebe ka pampan bo le. Toto, sanin sura alo shi le. Adi sanin ka, ma tabo ka lo, amyotumi miya ka lewe ye ye de. Amyotumi miya ka leya ye ye de. Bawa pampan de su lo. Adi bawa pampan de, sanin ka liya ma, bawa cha cha la ka. Naya naga cha le. นายเอ็นนางนางก็ฉะเลยตะชู่ดอเลยนอกเดะก็ฉะตลอดญาเบ็ดฉะเลยเผ็ดเผ็ดฉะเลยสุดาก็ดอนอกบ้านจะเลยคันเลยย่อดอละบ่เลยซักคงบ่ก็เมินตาดิก็ซะพี่รออมิวๆอุปุเซ็งตัวละเวบก็ฉะดอตุตะแก่เนเซ็งเลยเวบก็ฉะบ่ตุญ่นจะอมิวมีอ่ะปั้นปานเนี่ยคันจะเล่ยาเบ็ดก็ปั้นปานเนี่ยละตาอเซ็งละท้องตาเมอะล่ะข้องบ้านอ่ะดิรอดิโลสนิกลีดิ ကောင်းပိုင်းကနေတွားပြီးပြီးတော့နောက်ကိုကျွန်တော်တို့ခါပိုင်းရောက်ပါခါပိုင်းကဆိုတော့ကိုပိုင်းပေါ့လေအဲ့ဒီအပိုင်းမှာကြာတော့အင်ဂျီဝတ်ပုံလေးတွေပြောကြတယ်အင်ဂျီဝတ်တာကအခုခါတော့လွယ်ပါလေအမျိုးသမီးများတဲ့လက်ကြက်ကလေးတွေဖြစ်လာတယ်အမျိုးသားကတော့လက်ကြယ်ပေါ့လေအပေါ်အင်ဂျီကအတွင်းအင်ဂျီဆိုတာကတော့အတွင်းခံဆိုတဲ့ဥစ္စာကတော့ဗမာများရောက်ကြလေးတွေကျွန်တော်တို့အခုဝတ်နေကြရှာအင်ဂျီဆ
ြီးလက်ကောကလက်မောင်းရောက်တာပဲနောက်မှလည်းဘော်လီလိုပါလို့ပေါ်လာတာဒီတော့ကျွန်တော်တို့ပြောဖို့ဥစ္စာကအပေါ်အင်းကြီးအကြောင်းပြောအောင်အပေါ်အင်းကြီးပါယင်ဘုံဖြစ်တာယင်ဘုံအမျိုးသားယင်ဘုံအမျိုးသမီးယင်ဘုံအမျိုးသားကလက်ရရစ်တယ်စောစောကပြောလို့အမျိုးသမီးကလက်ဝဲရစ်တယ်လက်ရရစ်လိုက်တော့ကအမျိုးသားအင်းကြီးကညာဘက်မှာလာပြီးတော့ဖုံးတယ်အမျိုးသမီးအင်းကြီးကလက်ဝဲဘက်မှာလာဖုံးတယ်အဲ့ဒါလို့ဖုံးတော့ကသူ့စနစ်နဲ့သူရှိတယ်နော်ဒါလေးတွေတင်ပြတာကဘာဖြစ်လို့တင်ပြလဲလို့ဆိုတော့တော်တော်ရှင်မြတ်သိတော်မူကြပါလိမ့်မယ်စနစ်ဆိုတာဟာရှိတယ်ဆိုတာကိုလည်းကျွန်တော်တင်ပြခြင်းနဲ့နောက်တစ်ခုကတိုင်းပြည်မှာလွတ်လပ်တဲ့တိုင်းပြည်ဆိုတော့သူတို့ဘာတိုင်းပြည်နဲ့ပေါင်းသင်းတဲ့အခါကြတော့သူတို့ကလည်းမသိလို့ဟိုဟိုဒီဒီမေးလိမ့်မယ်မေးတဲ့အခါမှာကိုကကျွန်တော်တို့စနစ်ကလေးရှိတယ်ဗျာလို့ဆိုပြီးတော့ကောက်ခါငန်ကပြောနိုင်ဖို့ဒါလေးတွေကအဲ့ဒီအချက်ကလေးတွေကိုသတိထားဖို့ရှိတယ်ဒါဒီတော့စနစ်လက်ရှိပါတယ်သိလက်သိပါတယ်ဆိုရင်တိုင်းပြည်ကိုချစ်မြတ်နိုးတဲ့ကိုအမျိုးကိုနှစ်တက်တဲ့မြန်နိုးတဲ့တိုင်းပြည်ပြည်ကြီးသားလည်းဖြစ်တယ်ဟာ I'm sorry ကျွန်တော်နားမလည်ဘူးဗျာဒီဥစ္စာလေးတွေကျွန်တော်မသိပါဘူးဗျာမလေ့လားလို့ပါဆိုအဲ့ဒါလူကဲ့ရဲ့ခံရလိမ့်မနော်ကိုအဝိဇ္ဇာကိုသိရမယ်စနစ်ကိုပြီးတော့အဝိဝိတ္တယ်ဆိုတဲ့ဥစ္စာကိုခေါင်းပိုင်ပြီးသွားပြီအပေါ်ဘက်ကအင်ဂျီတော့ကျွန်တော်တို့အခုရောက်တော့ရောက်လာပြီလေနောက်ကိုဆက်လက်ပြီးတော့ကျွန်တော်တို့ခါပိုင်းနဲ့အောက်ပိုင်းပေါ်လေသမိန်တို့ပစိုးရှိတို့ဖနတ်စည်းပုံလေးပါလေအဲ့ဒါလေးပဲစနစ်ရှိတယ်သူစနစ်နဲ့သူအဲ့ဒီစနစ်ရှိပုံလေးတွေကိုကျွန်တော်ပြောပါအခုပြီးသွားတဲ့ဥစ္စာကိုအချုပ်အဖင်းကတော့ပဝါဇဘယ်ဘက်ကချလဲစနစ်ပန်းပန္နာညာဘက်ကပန္နာစနစ်ဘိစပလက်ရရဲ့လက်ဝဲရဲ့စသဖြင့်ဒီဥစ္စာလေးတွေအခုတင်ပြရပါပဲနောက်တော့မှတစ်ခါဆက်ပြီးတော့ဒီအကြောင်းလေးတစ်ခါဆက်သေးတာပေါ့တင်တော့ပါတယ်မြတ်စွာဘုရားကျေးဇူးတင်ပါတယ်ခင်ဗျာ